ဒီလိုရှင်အနန္တသုမိုးဆရာတော်ဘုရားကြီးမူပါတိတ္တကံဝိသပြတ်တော်မူသောမိုးမန္တိမုံရွာဆေရံကုန်တောင်းတာမရဏိဘုရုရိတ်တာကြောင့်လည်းရှင်ရဲ့ဒီပရိနာကကျောင်းနိုင်ငံတော်မှာကံထာလာဆေးရဓမ္မကတိကဘုဇနာသုဒ္ဓတရာဤရင်ဤပါကဘာသနာပြုကျော်ဆရာတော်ဘုရားအားညီညာပြပြရှေကိုကြောကြပါဘုရား Namo Tathā Bhagavato Arahato
sami tanggang terenang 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 sami tudiyambi bogdan terenang sami tudiyambi daman terenang sami tudiyambi tanggang terenang sami tudiyambi bogdan sami rudiyami tamangangi sami rudiyami tamangangi sami tadiyambi bhogdandaranangi sami tadiyambi jamandaranangi sami tadiyambi dangandaranangi sami tadiyambi bhogdandaranangi sami tadiyambi tamangangi
ဝိပရိသဘေဆေဘေနဲ့ညီမြတော်တသိကျအတွက်လူမောဒနာဂုံပြုပါလက်ခံပေးပါရန်ပါကြအပါလေ။အာရုအာရုအာရု။ဆလဘီကြည်တော်ပေါ့ဇဝေထုဇဗုဏမှုမဝိဝေကိုတော်ရေးတာဖုံးပြဝေအသက်20ပြည့်ဝိနေအလိုရောဝိပရိသဘေဆေဘေနဲ့
ဒီနေ့ဒီနေ့ကျွန်တော်တို့တသိကျလူသားဖို့အတွက်ဂုံပြုလာဆက်လက်လက်ခံပေးပါရန်ပါကြအပ်ပါလေ ဒီတနှစ်တည်းစွမ်းစကတ်ခဲ့တာမဟုတ်ပါဘူးလုံငယ်တဲ့နှစ်ပေါင်းများစွာတဲ့ကဤသင်္ကြန်ကာလတရားစကံဘုရားနဲ့နှစ်စင်မပြတ်ဆိုသလိုလူတန်းစကတ်ပူဇော်ခဲ့ကြတဲ့ကုသိုလ်ကောင်းမှုရှင်ကြီးများဖြစ်ကြသလိုဥရွှေဝိုင်းတို့တော်ရွှေရုံတို့ဆိုတာဤဓမ္မရံဒီယေတာစတိထောင်ကရေကသာသနာတရားကကြီးဥရွှေဝိုင်းကနာယကအဖြစ်ကပိယကရကအဖြစ်ဓမ္မသာသနာတာဝန်နဲ့ထမ်းဆောင်သွားတဲ့သာသနာတရား
ဘုရားမြတ်စွာသာသနာနဲ့မြို့သားယဉ်ကျေးစာတိပွဲကိုရှေးကဘောကွာလက်ထက်မှလည်းရာတိတန်ဖို့ထပ်မြို့ပေါ့အာတုံကျုပ်ပန်ဒုံဝန်ထမ်းပြီးဆက်လက်တိတ္တမှာစေတော်ဆိုတဲ့အတိုင်းပေါ့ဒါကဘုန်းကြီးတို့မြေကြီးနာဓမ္မသဘင်နေတရားစကားမောတွေသွားပြီးဆိုရင်လည်းပဲဒီအထုံးမြင့်တို့တော်တော်အုပ်လို့မိသားစုထောက်ပံ့ပြီးတော့မှလူအယားယာကိုကြီးဆောက်ရှောက်သာသနာပြုနေကြတဲ့ ဒီအထုံးမြင့်တို့တော်တော်အုပ်လို့မိသားစုထောက်ပံ့ပြီးတော့မှလူအယားယာကိုကြီးဆောက်ရှောက်သာသနာပြုနေကြတဲ့ညီအကိုမိုင်းတို့မှများလို့ဖြစ်ကြပါလေ။ဒီနေ့ကလည်းတော့ကိုယ်ပုံမှန်ကိုမျက်မှောင်နဲ့ဆိုတာညီအကိုလေးပေါ့။ဆက်လက်ပြီးတော့ဤနှစ်ဆက်ကုန်တဲ့ချိန်မြောက်တင်းညာနဲ့ကာလတရားစခန်းပေါ်တော်ကြီးနိုင်ရှင်ဟန်ပေါ်အပ်ဖြင့်ပါဏဗောင်ဝေယောင်းပြီးတော့မှဘာဝနာကပ္ပဏစီပြန်ကြသည့်ဒ
ธรรมะธรรมนายกัจจุเสยรอพะยาติกขะฐะลุฑันนัยอลุงาติกขะฐะลุฑออะเปนวะกัมมะจัตตงเตยตะบันติสัลลัตตันโนธรรมะสารียกิจองซอนโนนิพิเหมยิธรรมะติอุลองเวจัสสะนะเตยธรรมะปุญญานิยะเมจัตมาเตยเวยังวัสสะลุฑออะเปนจัตตงเตยทาวระวิปริตาอะเปนจัตนะเตยสุสุมังนะสะงาเตยโนนวะกัมมะจะวุฑุฑุ ตราบิเวญญาชีปิหลุลุรันสกะปุญสอตมุปุจจาบะเตมันมะลิตันเดราจีจีตอกปอกเนอุเวงกุตออิอิตาบงเมเวอัตตะนะเสนิปิมุเนมงคลาเทมันนิอาภิสงเวทนสมุลัมมุมิตาสุญญากะนิปิรทาวระมุปริตาเป็นเสเวเนติยอจีเนนวะกัมมะลุรังเวจัตตะเตย ธรรมมัลลิญญะเนี่ยอุคมังจีตัจฉิไลอายิสุยะตะมิมันนุคันมิตาสุญญะมาธรรมะมุรีดาเป็นเสเวเนี่ยเรียนอยู่ในนวกรรมอนุโลมิจัตตะเตยธรรมะอุสัญญะตัสสุสุมิตาสุมัลลิสมุตตะมาธรรมะมุรีดาเป็นเสเวเนี่ยเรียนอยู่ในนวกรรมอนุโลมิจัตตะเตยธรรมะธรรมสารียกิจ้องสอนอคันเนี่ยสังติอนุตมิยกิญญะเนี่ยสุปังก้องมุธรรมสารียกิจ้องสอนเนี่ยสุญญะอยู่ในตะเต็งงาทางงาหลองเจ นะเมตตามิวะเมียยิสุยอุเสงวะเมตตัจฉิญญิตามองอองเมตตุตะมีมะเอเมตตุมิตาสุมันเนลิมะธรรมะปุสาอะเปนวะกัมมะลุโลงเวจัตตะเตยกวะลังนะเมมิวะเมียเขมมิยะลุอะยิสุยดอลันละหิตาคุณิสงอมัจฉะสุหิตอกตันติยะปิโยคะมหานิธะเนลิเมียกองมุมันเนลิมะธรรมะปุสาลุโลงเวจัตตะเตยอุปังสิกขะอุคมังเตตะลาปิอะยิสุยดอเอเสงมิตาสุเปสสะโหมัยยะมะธรรมะสารียกิจ้องสอง ชิญญ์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 
Thank you.
ဒီမှာ
Jurang sahun ni gula ni, tiga hari ni gula. Taya na jago, taya thay jago. Tenem malu. Amya aju gula tebo biro. Ko adua gula di cing lima ya awam yunai. Tu semen. Jadi amu sahun komedi menuju memiak gula. Tengah warnai ni. Taya sekali warnai ni. Apa yang lo cuci sah, biro sahun yang biro. ขมยาอจุสอนกูอจุแลออมมากองนะพระอาชิงกูรอเมจิเยลั้นเซงกูไรแลจิตุนยากูแลไตตอนนูซอนะซียงนะอะระกะซงลาบิพุทธานิกูโลแบเสยะอทุเตยาสกังบอจิกูกูโลจิมบะกูโลเปดอมมาဖြစ်ပါတယ်အဲ့ဒီအချိန်ဆိုလို့ရှင်မုံရွာမုံကုံမန္တလေးစသည်အပြင် အောက်ပြီးအောက်ရွာဒီမှာလဲအလုံးမတန်ယာတိကုတုပြင်းထန်လို့ကြွကြွဆူလက်အချိန်ပေါ့အဲ့တော့ဒေသန္တရဘုဒ္ဓတရားအောင်ယာတိကုတုကိုခေါ်လုံမိတာနဲ့ဖြစ်အောင်ဘာလို့လဲကမ္မထာလဲစီပြမိတာဖြစ်အောင်ဆိုတော့ရည်ရွယ်ချက်နဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့နေထုံးနေမြတ်အခါကာလတမယာကြီးနဲ့လဲကျုံနေတဲ့အတွက်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးအားဓမ္မပူဇာအားဖြင့် ဥဇောခြင်းအဓိကဆောင်ရွက်ပြီးတော့မြို့ပေါ်မှာရှိတဲ့ပရိယတ်တိပฏิပတ်တိတာဝနဝန်ဆောင်တန်ဃာတော်အရှင်မြတ်အလုံးတို့အားလည်းပဲဘုန်းကြီးတို့တန်ဃာပန်း900ဆွမ်းဆောင်စေဆွမ်းဖို့နော်မင်းပိုင်းဆွမ်းများလောင်းလူပူဇော်ပြီးတော့မိမိတို့တန်ဃာပန်း900အတွက်စကားဝင်ကြမယ်ယောဂိတ္တလားစီများကလည်းပဲ အတကအတကအတိအတိမိမိတို့စွမ်းနိုင်တယ်လို့မဟုတ်ခဲ့ဘွယ်ချွချင်ရတာတပတ်စသည်အပြင်ခဲတာဗလာစာအုပ်ဘောမင်းမိမိတို့စွမ်းနိုင်တယ်လို့လေးပေါ့လေအဲစာအုပ်ဆိုလဲစာအုပ်900ပါတပတ်တအုပ်တအုပ်တအုပ်စီခဲတာဆိုလဲခဲတာအဘောမင်းဆိုလဲဘောမင်းစသည်အပြင်အဲ့ဒါမိမိတို့ကိုနိုင်တယ်လို့လေးဒါရက်တန်ဃာတော်များကိုလောင်းလူနိုင်ရေးအတွက်လဲဘုန်းကြီးတို့စီစဉ်ပေးထားမှာဖြစ်ပါတယ်အဲ့တော့ ဘုန်းကြီးတို့ဘုရားမိတဲ့တန်ဃာတော်အရှင်မြတ်တွေဆရာတော်တန်ဃာတွေကိုကြုံကျေးဇူးကြောင်းဒီကနေ့ဖရာရှင်ကိုရောမြတ်ကြီးဟောကြားတော်မူခဲ့တဲ့တရားတွေတို့နာကြမှတ်သားွက်ဂရိတိမြောက်လိုက်ရလားမြောက်ပါဘူးပြန်ပြီးကျေးဇူးဆန်နော်မြောက်ပါဘူးပြီးတော့ဒါအကြောင်းပြုပြီးတော့လည်းပဲဘုန်းကြီးတို့နောက်ထပ်ပူဇော်ပွဲရာအဖျားပြားကိုဘုန်းကြီးတို့ပူဇော်ကောင်းမှဖြစ်ပါလေနောက်နောက်နေ့ကြလို့ရှင်အဲ့
มหาเป็นกระไรกูก็ตัสสะเตยะนี่นั่นๆจักบ่สิที่ปริตัตติบ่ฮู้ตะไหนงาลงมาสิเดอารมณ์ตัวเราก็นี่ตะไหนงาลงเนี่ยมักตะกะบาลงมาสิเดบาตาลุญมะควัญจาอารมณ์ก็ขันธาสิตุได้อติญญ์สิตุได้อารมณ์ตุบาตาตุสกาเนี่ยอารมณ์ตัสสะติจักบ่สิบ่จังเลยตัสสะเตยะ กบัญญ์ใจเตียติสสะเตียสุราวาติเตียอะดิเตียนี่ขอผู้ยาด้วยดิอติญญ์นี่ปี้ผู้ยาด้วยโยคิโลกมุนเนี่ยณลงนั้นมางี้อีเนี่ยญัตตมะนี่เก็งวะเสบุโยคิโลกมุนเนี่ยญัตสวาเตียเลติจิเนี่ยกบัญญ์ตะไทกาลปะลงอตวยนี่อตาดิอตุดิอะญาที่ไปแกยุสสะสงยอมดิ ตาตมิอเยจาบรมวัตตันตระเมลัตถะกะนาเนี่ยษาลีกนาลีဆိုလို့ရှင်ခုနှစ်နဲ့သားလို့ရှိတယ်ษาลีဆိုရင်ငါးနဲ့တမိလေဒီကနာနဲ့ษาลีသားလေးနဲ့တမိလေဟာဒီငငယ်ရွယ်လေးရှိနေတာပဲအဲ့ဒါသုဒ္ဓကပုံနာကကလေးတွေကိုခိုင်းစားဖို့ဗျာကြုံမှုလုပ်မယ်ဆိုလားလူကနာအဲ့ဒါလူတဲ့ကြာတော့ ดูแลสวยแล้วแม่สุสกาปุณณะเยอตาลิกลิดิขอทวาก่อนหม่อมผู้เปียอภิเยนขอกๆเยชื่อมากลิดิโหนวยจุ่นแน่ยสุขะแน่ยได้หน่วยจุ่นแน่ตุสุขะแน่ยดิกลิดิบาลุบ่ฮู้จีซันอภิเยนะลงตาแน่ขันษาจีมีอภิเยนะลงตาแน่ขันษาจีพะยาไม่ผิดเตโหพะยาอะหลอ ปาณีผิดน่ะปุรุษเนี่ยชื่อดิตุลุกุก็ซวยซะจิบ่กูจึงซะจิเลยเป็นดีนะลงน่ะเวคันได้มั้ยถ้าหาละสุปั่วพี่น้องเป็นนายมาทุละได้ตันเนี่ยซวยคนหลุดตาน้องคงต้องไม่จุต้องไม่เซเซอะเตกูจุยลุมะตะตะซะซะขันซาเนี่ยครับคงต้องหลุดอ๋อตะดิลิไดซอ จุนุมีบายงับปาลีนอกสกนอมีงาโลกะยตระวาวินียะดิงาติสสาอติญญ์เปวอฉินีนอกจักกนอมีจุตั้นวนไทตุเดดุขะดิปูญญากนอมีลอกะยินอชิเดอาลุนอตระวาวินียะดิตะนีเปยปะตุอตั่วปะตุอตั่วดะลาวติเปสันนา သူတော်ကောင်းတို့အတွက်သူတော်ကောင်းတို့ဘာသိစေချင်လို့သာသနာ့ဘုရားသူတော်ကောင်းတို့လူနဲ့ဆုံးမစားချင်လို့တို့မထင်နဲ့တော့သာသနာ့ဘုရားသူတို့မထင်နဲ့အကိုးွယ်ခံချင်လို့တလောက်တိကျင့်နေတာမဟုတ်ဘူးကိုတို့မြင်လို့ထတာဦးတို့ပုံပုံတို့အာလုံးတို့သူတော်ကောင်းတို့ဘာသိစေချင်လို့သာသနာ့ဘုရား ကဲခါလေးစက်စက်ကိုတုံးလို့ဟောဘုရားကနဂါမင်းဖြစ်စေလုံးကများစုကြည့်ဘယ်ဥပုတ်တရေဒီလာစောက်ကြည့်တာအဲ့နဲ့တိလပါဘူးငါကနေအလံမဲ့မိသွားလို့ရှိရင်တော့သူခန့်နဂါအကုန်လုံးမဲ့ငါတိလကိုထိမ့်မယ်ပေါ့မိလည်းမိတာပဲမိသွားတဲ့အခါကျတော့ငကိုတော့ငါမွေခန်းနေတဲ့ဆရာနဂါမိတာဆိုနာမည်ပို့ကြည့်သွားတာ အဲ့မှာငကားအလံမပြစားတာပေါ့ဗျာငကားကိုကလိုကကန်ကိုလိုကကောက်လိုကကဖြောင်းလိုကအမျိုးမျိုးသူခိုင်းတယ်လို့ပဲငကားမင်းရတယ်ဗုဒ္ဓတန်ငကားမင်းလက်လုတ်ပြရလုတ်ပြရအဲ့လိုမှန်တကူကြည့်တဲ့ဗုဒ္ဓတန်ငကားမင်းပဲတိလပါဠိဖြစ်ဟာလူရဲ့လောဘလေတိကျစရာကောင်းလူရလေလောကကြီးမှာကြောက်စရာအကောင်းဆုံးတတ္တဝါကိုပြပါစို့အတိညာမဲ့ကိုချင်းစာတရားမရှိတော့ဘူးပါ ကျောက်စရာကောင်းတဲ့တော်ပါပဲ။လောကအိမ်မှာချစ်စရာအကောင်းဆုံးတတ္တဝါကိုပြပါစေ။အတိဉဏ်ရှိသောကိုချစ်စရာတရားနဲ့ပြည့်စုံသောတိလသမန်နဲ့ပညာနဲ့ပြည့်စုံတဲ့လူဆိုတဲ့တတ္တဝါချစ်စရာအကောင်းဆုံးပဲ။အာလောဘောင်းလား။ဒုသာအကျုပ်ပြုစံဆောင်ရည်ဒီနဲ့ဒုသာအကျုပ်ပြုစက္ကရိယပစ္စည်းဒီ ဒုသာအတုံးဆောင်ပစ္စည်းအာလုံးထုတ်လုပ်ပေးတာလေဒုသာတွေပဲ။လူတွေကိုသိမ့်တဲ့
တဲ့ချီပြီးသေးစေနိုင်တဲ့နျူကလ িয়ার လက်နက်တွေထုတ်ပြတာလေတွေ့ရပါဘူးဟုတ်ကဲ့လားဟုတ်ပါဘူးဒါကြောင့်တို့တော်ပါဘူးလူတွေဘယ်လောက်ကြီးကြောက်စရာကောင်းတယ်မတော်စိတ်တရားရတယ်လူတွေကိုတစေအဲ့မှာလက်ကိုပြောင်းပြောင်းနဲ့ဘေးကနေအားပြီးတော့သူဒီရဲ့စွမ်းနဲ့လမ်းမယ်လမ်းမယ်ညောင်ကျွမ်းညောင်ကျွမ်းဖြစ်လာအဲ့ဒါဘူရိဒနဂါမေယခန္ဓာကိုယ်လို့ဒါနဲ့မွန်တာမဆက်ဆက်ကိုတုံလို့ဘူရိဒနဂါမေယဒါနဲ့မွန်ပြီးတော့မှပြီးပြန်လာလို့မပြီးသေးဘူးဗျာအဲ့ဒါနဲ့မွန်ထားတဲ့ဒဏ်ရာလေးကိုဟိုမှမိမွေးတာကမိကြီးကထင်းဆိုင်နေနေတော့မှထိုးတာမိဟိုတော့ထိုးတာကိုချင်းဆန်ချင်းဆန်အဲ့ဒီချင်းဘူရိဒနဂါမေဒေါသတွေပြီးတော့အမောက်ထောင်တော့များခါလည်းအစိမ့်မများမှုထုတ်လိုက်ရင်အလံမဲကကြည့်နေတော့ကုန်းပြကြတော့မှာနောက်မလုပ်ဘူးသိခံလို့ရှာတယ်ညေကိုဆက်ဆက်ကိုကြာလို့ဘသူအတွက်တော့ဘုရားဘုရားဘုရားတို့ဘာသိစီခြင်းတော့ဘုရားဘုရားအာဘုမွန်ရဲ့ตาတွေဘုမွန်သမီးကနားမလဲဘူးကို့ဘာသာတရားကိုမလေ့လာဘူးကို့တံခိုးကိုကိုနားမလဲဘူးကို့ရည်ချင်းကိုကိုနားမလဲဘူးကိုအနောက်တိုင်းဟာလေးကျက်စကောနကဝုန်းတိုင်းနိုင်နေဒါတွေပေါ်တော့အားကျနေတယ်ဒါတွေဖြစ်မှဆိုလို့ကလေးတွေကိုဟာတာသားလေးတွေတမီးလေးတွေကိုဒီအမေတွေဒီအဖေတွေကိုဒီလောက်စစ်မှန်တဲ့တာမနာတွေကွယ်ပြောင်းသွားမှဆိုလို့ဘုရားလူငယ်ကြီးချင်းတွေမှာဓမ္မတဏ္ဍာနီနဲ့တိုင်းနဲ့တိုင်းကျမပေးတဲ့လူငယ်ဒုတိယစကားတွေဘယ်မှကမ်းပြီးတော့ကျမပေးတယ်ဒါလူကြီးတရားစကားတွေဒါနှစ်ပတ်လည်းနှစ်ပတ်အောင်ဘုရားတို့ဝါရင်းဆိုရင်လည်းတလားနှစ်ကြိမ်နှစ်ကြိမ်နှစ်ကြိမ်အခုရန်ကုန်မှာဆိုလို့ရှိရင်ဟိုတို့ဒီ2019ခုနှစ်ဇန်နဝါရီကစပြီးတော့မှဒီဇင်ဘာလအထိ17ကြိမ်တိတိဒီကစုံမေတ္တလာပဲပြုလို့ဒီမကုန်မှာချိန်မပေးမှာမလို့ရန်ကုန်မှာနားလိုက်တယ်ယာဒီကုလူပြင်းထန်တော့လို့ဒီမှာလည်းကစုံသားပြီးဗုဒ္ဓနေပူဇော်ခြင်းလုံးလို့ဆိုတဲ့အတွက်လည်းဒီကပါတော့ပေါ့နော်အဲ့ဒီလိုတိလို့ဖယားရှင်ကိုယ်နဲ့ပြန်မဟာကရုဏာမဟာမေတ္တာတော့ဒီကတိလို့လို့ကြည်ညိုလွန်းလို့လေးစားလွန်းလို့ဒီလောက်ဒီဘုန်းကြီးတို့ကျေးဇူးဆက်နေတာလို့ဒီလိုမှတ်ရမယ်နော်ဘုံဘုံသားတွေဘုံဘုံသမီးတွေဟာဘုံဘုံရဲ့အဖေတွေအမေတွေသူတော်ကောင်းတွေအားလုံးကအော်တို့ရဲ့မျက်စွာတရားကဒုက္ခကြည်စံဒီလောက်သစ္စာသိစေခြင်းလွန်းလို့ခန္ဓာပေါ်ဉာဏ်ရောက်စေခြင်းလွန်းလို့ဒီလောက်ဒီပေးဆက်နေတာသူ့အတွက်လားအများအတွက်အများအတွက်လာလာဘာအတွက်မဟုတ်နော်ကုန်တို့ကုန်ပြိုင်ပြမဟုတ်ဘူးနော်တာဝကအများကြီးညိုလေးစားခံယူခြင်းလုံးလို့ပရိသတ်များခြင်းလုံးလို့ဒီတိတ်မမဟုတ်ဘူးနော်လာဘတက္ကရာတိလောကအတွက်မဟုတ်ဘူးမာမိတဝရယမာပပရဝရယမင်းတို့ငါမယားကိုမောင်ထွန်းမြင်မင်းငါ့ကိုဖယားတဲ့ဆိုကုတလုံးနေတာထားထားဦးလို့မကိုးကွယ်ခြင်းနေပါစေကွယ်ငါဘုရားရှင်ကိုယ်တော်မြတ်ပြောတဲ့စကားလေးမင်းတို့နည်းနည်းလေးနားထောင်ပြည့်မယ်ငါဖယားဖြစ်ရချင်နေပါဘူးဖယားစားပြည့်ကြတယ်ကဟိုပရိနိဗ္ဗာန်ဆန္ဒနိတိ45ပါးကာလပတ်လုံးဘာပြောသွားတယ်ဇာယတဘိကဝေမပမန္တတမပေဇဝိပတိတာရိနဟောဝတာချက်သားချက်သမီးတို့မင်းတို့ခန္ဓာညာရောက်ကြိုးစားကြစမ်းပါကွာမင်းတို့တစ္ဆာဒီအောင်ကြိုးစားကြစမ်းပါကွာဟံဒါဒနိဘေကဝေအမန္တယာမိဝဝေယဓမ္မသင်္ဃာရအပမတိနသမာဓိတာဒါလောက်ယောဂဝေဒနာတွေဖြစ်စီနှိမ့်ဆက်လို့တတ်တော်80ဝါရော45ယာတိကမြင့်တံဟိုပါဝါကနေကုတိနိုင်အောင်နေတဲ့မိုင်နေမဟုတ်ဘူး3လလုံးလုံးလမ်းလျှောက်ခဲ့ရတာ3လလုံးလုံးလမ်းလျှောက်ခဲ့ရတာနော်ပြမန်းတော့ဘူးလိုက်တာမဟာကရုဏာကြီးမားတော့ဘူးလိုက်တာဘသူတွေအဲ့လောက်ပါဝါကြီးကနေပြမကုတိနာလို့3လလုံးလုံးဘုဒ္ဓံလေးတာညို့ညို့ချရက်ကနေပုံပုံပြင်းပြင်းချရက်ကနေပြီးတော့ဟင်စဉ်းစားတပေါင်းတကူကစုံတုံးလာလို့ကြည်ပြ gain ရှောက်လမ်းတော့မူခဲ့ရတဲ့ရှင်တော်မြတ်ဗုဒ္ဓပြမလိုက်တာပြမလိုက်တာတလားလုံးမယ်လမ်းများရေစာလုံးလို့ရေကလေးတောင်းတာအန္တနာရဲ့ငါမြတ်ပြမလို့ငါရေကြီးတိုက်ဆံပါဆိုတော့အရှင်အန္တနာ6နဲ့ပြည့်လို့မှတခါရေကြီးသွားခါခန္ဓာရကြတော့ယေရီကနောက်ကြည့်လို့ယေရီကနောက်ကြည့်လို့ဆိုတော့အရှင်အန္နနာဖျားကိုမကြိုက်ရဘူးဒီရင်နောက်ကြည့်တယ်အန္နနာယေမရသည်ဘုလားကိုယ်
si anak nak lupa siapa ni, tapi yang ni mereka ye jadi baca, setiap tiga mana ni, ah tengah dia nak lupa, nampak anak nak jadi ada mula, mama dia kenal di kampir orang dia, jadi anak nak cik ni lalu, nak cik ni lalu bapa, anak nak mengapa ya tapi juga nyelok ni yang nasi kata kalau bapa, almasih anak nak ni jangan lupa. Jom kalah dia cuma, jika cincin mana, bungun anak kanon anak, time we cuci silo kami. Kalau pihon na yoga we nasi silo, aderi cakap tak kanzan ni ada ni sahaja. Oh, we cino, bungun itu ni cikai san, tole tau ni mah, mah terus nak mah ni tak sini, jili terbang tau, balau kain mana mah doh, we cuci. Alam non nuzi, nuah pite buah bo, nuah pite buah ma. Ami nuah mai, si tau ni leh cik. Tang ni leh dope ya alam nuah dia, jizi atukan ni, jiri solat, jiri nakwal, jiri nakwal. Eli, ujui aja. Nampung prini masangan ni lah. Jitu bau tapu a, kaya juga. Senja, mibane patah, betomang soha misin, betomang dia mami misin, jana bau tu. Anu tu lekang tu jaya lah. Jangan dia tu masih ya mibah, kong Jesus. Ya soal dia ya kong Jesus, tangan roh dia kong Jesus. Tolong dia mami sini, siapa siapa? Tangan loga mah, oh tu siapa? Siapa yang itu? Tu yang le, siapa? Tu tu niaya. Kau bawa ni ngan, tu ni ngan. Siapa yang jom jom lontu lama? Agar omi, lagi banyak ni. Oh tu ni, siapa yang ni yang sini? Padahal mana mari, padahal jangan mari ngan. Jangan ni tu mah bosok kare, kejam kare ni, kau bawa yang tadi tu. Pemuyan miba ni, pemuyan ni ikut pemuyan mana ni? Eh itu dia mah pahwa mah puni soi ni dah, soi ni dah. Pemuyan leh, kita lah yang pion leh mubiya. Si di mana leh ni taya, cakap kau ni dah. Obi nabi ngabi, luteng kuarai bi, tangga teng kuarai bi ni lah. Fi ni tu nengah mujang lah. Nasong, kosan ane mau kaji, tanggalu, jemaya ma, solaya ma, wenli dekhi. Kuna sanaja dora metuji, apa yang mereka dora ma, ini ma, jalan, boleh wenli dekhi. Tapi ya, apa yang, kahne tuh bila, nasi asu asal kita, kerjisa, kita belum main. Ya mari cari rumah tu kalau, apa ni memudahnya tu dia, tu aja mah. Senja, di ya mari jauh rumah, ambil ulam yang dahana tu lagi dia, pasi ni apa orang dah dia. Ha, loga hiji, tu makan ni cerita ni aje rumah, tu mungkin rumah macam jauh dah, kong jauh dia. Nalom dah je mati sana, sana je mati ni ane. Pena tak amena kami. Emak lagi lembang ni dah. Bahama hotel kesal di sini. Tawa sahaja sama dia jadi jadi acau di hari ini. Aku tu lima hari lagi cara ini mah. Tepat ni tepat, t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 epat ni tepat. Di dalam itu kami. Luteng kue lebi. Alai. Jogi luar popo demi mama. Papa lindungi mama, yogi tuan. Jangan jual way. Kapa papa lindungi lepa. Payahnya tapi nyudanya nenek cilek dek kajar. Oh, luting gua lepi. Tu dekam mana ngar dekam mana? Tu dekam mana ngar dekam mana? Tangga tinggua lepi. Ari beri jauh bapa lale. Siwa ini cedek dek ngar lepi. Tu mian nengen dek kami sini. Baru tu ni anak-anak tu macam tu ni anak-anak kalau di
kujin de tila de mari pinya ma aku ku nga yan ta ngalo nya nga telu si gara mo ku tu lo ko lo nga ba tila la ta lo ne ka ja ra ho bla ye ta le na ko no si da mo tu nya ta ne na di ma la ta le na ko na nga ba tila si ba tila sa ba tila ne ya ne se ko ne ta pe ka bo shin da ne song de a ga ta ya jo di ma tila le de mari di pinya di phit pet di met di di ba la ne ya ni ne tin ka tin wat ta le na nga ตัวบ่าวล่ะเอ้าอาชีพการนี้มันดูตระหนักเลยอ่ะมาไม่ดูล่ะโหตั้วไม่ดอดูตระกองเนี่ยปิมาไม่ดาสอกาไม่ดานี่มาก็ปิมาไม่ดาสอกาตั้มมันอเมหมอกูตระหนักกงตีได้อเมตารู้ตะเมนูอภิกะตั้มมันอเมหมอกูตระหนักกงตีได้อภิอภิจริงดูล่ะมาตระหนักกงจิกว่าดีเด้ตารู้ตะเมนูอารู้ตัวบ่าวล่ะอ๋อคุณมาจิซะ อมีนัวมาอยู่ยีตอกตาเรามาปีหันคาเรตะลิเลียนัวเลียไม่ติดแล้วส่อมิไล่ล่ะยีนี่นอกว่าล่ะไอ้ดันเจ้ามันจิตาถ้าตามมันบ่รู้เนาะพะยาบ่มาล่ะเฮ้ตรงดอนันนะกันนอนันนะญาณนอนันนะสัจจะล่ะกระบะเป็นเพชรเนี่ยตะกูรอนันนะเนี่ยปิสุนอมุตอเนี่ยส่อพะยาบ่มาล่ะเฮ้ตะลุบบ่รู้จี้ล่ะซอเนี่ยส่อพะยาเรามากัดกุจี้กูช่องลงยา ถ้าเจ้าบ่เนี่ยตาได้ตะมิโลตะนาดาทุกตุลาก็อยู่ตะนาดาทุกปิตุริอารมณ์ตะนาดาตัวชินล่ะอารมณ์ตัวบ่ป่องเลยล่ะนี่แต่จังเงี้ยๆชินๆนี่เนี่ยอาจารย์จุกก็สัญญาว่าบาไปๆอย่าๆอ๋อถ้าเราจี้แจกขันธ์หน้าได้กิสาเนี่ยน้องตอปี้ดอเลยปี้ดอมาบาดิแล้วจี้แจกขันธ์หน้าล่ะไปๆ นอกตอปี้ดอเลยปี้ดอมาบาดิฮล่ะอ๋อเสียเราตรงนั้นธรรมะเสียเราบาดะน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 
aku tu saya ni, nyam ni bawa ni. Kau zon pia, tak kena pia ribu wa. Ani siang juga saja, hobi lain. Hari akar ini hari kanan leka, ane tara sura, mesti ya pulia lepas dia ni ni nyam besar dia ni ni jauh. Juga aku belum nak lola. Lola ya. Mulai no. Tengah ni soal jadi, bisa cerita belum nak ni. Ani aja belum luka. Ha, budu dah nak kanon lah. Kan, misal ni tu, ni hidup bau bau cahaya. Dikana, hi budu dah dikana. Ini orang tu bahati je je lor. Kena pemain tari tu, macam pemain ini. Tu ada orang tu di rumah ni, kau mana mana ni bawa ni. Ada macam tu separe. Hei, aku tu gay cini orang leza le, ni orang tamu tari. So ye, hei asal aku balu awak. Ah, nak kau masih kau nak bawa tari apa? Kena bawa ni ya, juga apa? Loga ini jauh juga sesi mah, om lah ini loga ini mah sesi cuma jadi loga dalam memang terbelah tuh lah, loga dalam tuh dah baru sini lah mana, jauh, tiap-tiap mana leh, kaya kahana leh, rumcima kahana leh, terbelah kahana leh, siapa isyarat sesi dah leh, siapa isyarat sesi dah leh, sesi yang mana, langsung terkena. Kena dia juga wah ini siapa juga aja. Di bawah ni mantan musia. Bukan cuma dek tu di bawah di kena ya kita. Om lah. Nampak kudo kamu sekarang orang lihat video mah. Nampaknya tangan orang itu mah dua cuma topan video mah. Nampaknya si korang jadi semua dia orang. Wanya atau najam mantan dia hande ber. Ada bahaya nado. Kudo kamu tetap tetap juga ni nama lo. Bukan cuma juga ni nama tulah tulah. Tulah. Tapi bukan cuma dek suraga. Kudo kamu mianlah, hei bongan cima le sudah. Kudo kamu mianlah. Dan yang kedua, aku lupa lukan naya le sudah. Hei, anda orang yang tuh ya, jadi si mukus lo dia ye. Itu sahaja yang najam mata mu ya, tanpa mula bongan cima lah ye. Bongan cima dulu ye, paisan ya di jalan nebang lah. Hei, ada yang kau dah bantu kerana anaknya nasi Arya, Lise, mana punya nebang. Di dia ni alung lah, belo bukuri ya, paisanya ada lumayan. Bukan cima dulu ya, paisanya.
pai sai ya. Yo. Bongan ji ma lu lu ye pai sai ya. Bela, bong shi pi si, bong me ma pa. Shin bong shi kan ma pa la ne pogo. Aku lu tissa dia ri nan ko ya ba ma la. Ya. Lu sia bong ta ma ko na twi kun ya ba ma la. Ya. Ta ni yo lu bong nu ma aku lu tissa dia khan na nyaw dia ne. Bongan ji ma le myat swa be ya shin ku ro myat ji ye ta na ko chi myaw ko ya ja de so la. Ba ji ma lu ba le. Bongan ji ma lu ba. จินเนสวยบาเมียๆเลวะเมอุโลกะโยยะโยอุโลกะโยเมียๆอุโลกะโยคุณเมียๆเลวะเมเนาะอ๋อมวยกุมะยอเอ็นลุมะกุตุจุตะละมะปะวุสิกกองนะลงกันเนี่ยลันกันเนี่ยสุกะกะเลตะกะตุ่ยละก็อ๋อจะสุกะเลจานะลันกันลันหลาเลตุ่ยติเมบุจิตุงเนี่ยดิอ๋อดาทุกข์กุรณะนี่ขึ้นในไหนเลยสออะไรสุกะละก็อ๋อดีกลางมาตั้วนี่จาละลันกันลันหลาเนี่ย อีสุกะเบ้อันเนี่ยหนูมาเกินเวชาบาสิอันเนี่ยเกินเบ้ชินัยญามาสิโซมิตรตันตันเนี่ยสุกะนี่ก็ตอยันลุอย่าเบ้มาตั้วไปเนาะมาปิดละอะไรสิทธิ์ตะกะเลวะบาสิกเลยแหละสุกะสินล่ะสรุปที่โลสรุปที่ทวิจินายนามมาอ๋อเปี่ยวชินละแต่กวนตาเวลูตั้วแลอันเลยญิปปิติตะสรุปเนี่ยทวิเนี่ยตะเบ้เนี่ยแหละกวนทวิดิบาดิกันเลยอ๋อถ้าใต้นี่ปิดูบายนะ อาจารย์ไม่ผิดชิบาบุโกเจ็ดเดกูโกซ่าได้จิบากูเมถั่วได้คําละอย่าเลยไม่ไปไม่จีอ๋อดิสิกกลีเนี่ยทุ้ยไล่มั้ยส่วนดิสิกกลีอ่ะบาเลยกุตุเซ่ถ้าสรุปแล้วยังไม่ทุ้ยอ่ะหอบล่ะไอ้ไม่กลีเนี่ยยังไม่เปียอ๋องาจะงาตัดนี่งาใหญ่งาดีตานี่บัดตอนนี้ไปม้วนจีเย ไม่ได้เนี่ยมันลุลาอัดแต่ดิยังพอทําได้ดาดิกูคาเรซีนาเมตตาดิเนี่ยอมัชยาเนี่ยอมัชโกนดูได้มาอสิเนี่ยอตวีก่ออยู่ซาได้ดิชิดาบ่มันลุลาลุดล่ะครับครับกุตุสิทธิ์ดิถ้าได้กุตุสิทธิ์ถ้าได้มาสิกุตุสิทธิ์ครับผมล่ะเฮ้ยอคงกิสสารมาอคงอ่ะตะเกเรท้านส่งไปได้เลยสุกุตุอายยา ตะเกมิตรถ้าได้อายกุตุยาอ๋อกูก็อ๋อตะเล่าเสร็จได้เหมือนกันแค่เสร็จแล้วแต่ตะไคร้บรรณาคนว่าอ๋อดีอคงเวรแล้วก็นี่เรามาลําไม่ปี้สนแล้วเนี่ยนี่ลันยาบาสิมีไม่ปี้สนแล้วเนี่ยมียาบาสิอ๋อเสียงไม่ปี้สนเสียงยาบาสิอ๋ออาคามะเสียงว่ากูก็ขันมุนี่ยาชาบาสิไอ้สิกกลีเนี่ยอคงสอนไอ้สิกกลีก็บาแล้วกุตุบาแล้วเฮ้กุตุบาแล้วถ้าแม่งกันตะกาให้สั่นนี่สั่นงั้นก็มาเจ๋งลูกดิจา อันนี้ก็บ่ได้ไอ้อัยยาได้มาสิทธิ์ท่าก็อี้จีได้สิทธิ์ท่าอี้จีได้สิทธิ์ท่าได้ยัดตาได้สิทธิ์ท่าได้ยัดได้ครับถ้ามีสิทธิ์ท่าตัดดอกอนิจจตอนิจจตจินัตตะถ้าจังนิจจยินจินัตเสียนิจจยินมาแล้วจินัตเสียตะเกวโลกอี้มายกขึ้นโลยตะเกชุบแต่ชุบกันเตยาลิเนี่ยยกขึ้นโลยชุบแต่มัดตะมันโอ้ใต้เจตสุเนี่ยล่ะบ่ถ้าจังตะคณะเนี่ยแหละบวชนี่มาตรเราก็ลุใต้สิทธิ์ชั้นน่ะสิจิน ဒီနေ့အကျဉ်းစစ်ချင်တာအလုံးတော့ပေါ်လာရဲ့ဒါရင်ကဒီအတိညာနေရတယ်ဆိုတာကလည်းဒီအတိညာနေကဘုသူပေးခဲ့တဲ့အတိညာနေတယ်ဘုရားပေးတယ်ဘုရားဆိုတာတဏ္ဍာကုက္ကလာဘုံကံကြီးမာတဲ့ပုဂ္ဂိုလ်ဘုံကံကြီးမာတဲ့ပုဂ္ဂိုလ်ဘုံကံကြီးမာတဲ့ညာတရားရဲ့အစုံမကိုနိုင်ခွင့်ရတယ်ဆိုတာတဏ္ဍာကုက္ကလာဘုံကံကြီးမာလို့လာရဲ့ဘုံကံကြီးမာတဲ့ဘုံရှိပစ္စည်းဘုံကံပါအလုံးတော
ใช่ครับคุยครับเอ๊ะถ้าในน้ําไม่เหลวดูดิอ่ะกันเนี่ยกันไอ้อโจ้ไม่น้ําไม่เหลวกองเนี่ยเป็นมากันเนี่ยกันไอ้อโจ้ไม่ตีซ้ําแม้ทุเมนเอาไปกดดูเลยเอากองเนี่ยไปกันไม่ได้มากองเนี่ยไปกันกันเนี่ยกันไอ้อโจ้ไม่ตีไว้ย่อไปดูเยมากองเนี่ยเสร็จแล้วตะชุดใส่ไปชุดใส่ได้ยังมาเราวนเลยดูเนี่ยก็วิบานน่ะปกกะดาเนี่ยส่งทุกข์ขนาดอ่ะเชื่อเชื่อล่ะเชื่อมากองเนี่ยกันเช่นกองๆตีไล่ลงเสียอะไรดูเนี่ยส่งท
ဝင်လေးလာတယ်ကြောက်လာတယ်ပြောတာလောကကြီးအလုံးလို့ပေါ်ရလားဒါကြောင့်ကမ္မတက္ကတာတမာဒိဋ္ဌိလောက်မှအမြင်မမရသစ္စာနောမိကညာတော့မြင့်မြတ်တဲ့အဋ္ဌဉာဏ်ညာကိုလွယ်ပါမလားရေလွယ်ပါဘူးဗျာဒါကြောင့်ကိုတော်ကောင်းတို့ရေဒီလောက်ကောင်းတဲ့မြတ်စွာဘုရားရဲ့အဆုံးအမလို့ဒီညာအလုံးလို့ပေါ်ရလားဘယ်သူမှမဝေးပါမိပါစေနဲ့ဘယ်သူမှမပုတ်ခမိပါစေနဲ့မတိလို့ကျွလို့မိတဲ့အာကုတ္တတွေကလည်းဒီကနေ့ရရှိနေတဲ့ဘုံကံချင်းမသူတို့ရအပ်တော့ဝိပဿနာဉာဏ်နဲ့ပယ်တတ်မယ်ဆိုမရောလားရပါဘူး။ဗန္တာရမတမင်းညံနမောဇေယတဟေတဟေဂတေဂတေပဇနာတပိတေသေတာမိပါရမေကလေးဘာရွှေဝိုင်းလူကသာဆိုငါပြကြတဲ့ကုထုမြင်းမထလာဟုလို့ပါဝင်ပေါ့တို့အားလုံးကသူတော်ကောင်းတို့ရေဘဝကိုတိတဲ့မြင့်အောင်တို့ကြိုးစားသွားကြဖို့မလုံလားလို့လားလိုပါဗျာအဲ့တော့ဘုံကံနဲ့အာနာဆိုတာလည်းကွက်ကွက်ပြပြနားလည်ရမယ်ဟုတ်လားဘုံကံရှိရင်ရှင်မြင်ပြမှာပေါ့ဒါကဘုံကံကိုမဆောင်နိုင်မဲ့နဲ့အာနာကိုအတိအမှန်ပြီးကျွန်တော်အဇာတတပြန်ပြီးအဖေကိုတတ်တယ်ဟုတ်လားအဖေကိုတတ်ပြီးတော့မှသူဘယ်တက်မလို့လားအာနာမရဘူးလားမရပါဘူးဘုံကံမပါတဲ့အခါကျတော့အာနာရကြတဲ့ကဘယင်ဖြစ်တဲ့နေရာတရားမှစင်ချနာရအောင်အိမ်မပြောတဲ့ယောဂကြီးဖြစ်တယ်ဆွဲကတ်ဘောပါဗလားဘုံရှိပစ္စည်းဘုံရပါဘာကိုဘုံကရှိဖြစ်မှာပေါ့အဲ့ဒါအတိအာဓမလုပ်ပြီးတော့မှစစ်စင်းရနေရပြီတရေမှလည်းနေနေရဇာတတာဟောကုန်ရလားအင်းဟိုသူ့အဖေဗိမတာရမင်းကြီးကြတော့အဲ့ဒါဓမ္မဓကံกว่าတာတရားကံกว่าတာဗျာဗိမတာရမင်းကြီးကတော့တာကတာအဇာတတကတာမိုက်နေတာအဲ့ဒီမှာအဖေဗိမတာရသူ့တိုင်းမိမှာဇောတိကာဆိုတဲ့တစ်ထည်ခေါင်းလေးလေးရှစ်ပရင်တွေကသူ့တိုင်းမိမှာတစ်ထည်ကြီးတွေရှိတယ်ဆိုရင်လေတိတ်ကုန်ပြီပါသူကသူ့တိုင်းမိမှာဒီလိုတစ်ထည်ကြီးတွေရှိတာဟာတစ်ထည်ကြီးယရနာဓမ္မပတရားမှာပါတယ်လို့ပြီးဓမ္မပရခဲ့တဲ့ဓမ္မတစ်ထည်ကြီးယရနာအဲ့တော့တစ်ထည်တွေ၃ယောက်၄ယောက်ဆိုဟိုးတိတ်ကုန်တာတွတ်တွနိုင်ငံမှာဘယ်လိုတစ်ထည်ရှိတယ်ဘယ်တစ်ထည်ရှိတယ်မဲတိတ်ကုန်အမြဲတမ်းအဲ့ဒီအဖြစ်တွေကိုလည်းသူကပန်ဖို့တာလည်းမဟာဒနာဘွက်တွေပေးထားတယ်၊နေစားပယ်စားတွေပေးထားတယ်။အမမုတ်ကမပေးလိုက်တဲ့အထီးဘွက်ပေးလိုက်တယ်။အဲ့ဒီပုံကူတွေကမုတ်ကမရှိနေတဲ့ကောက်ပွဲတင်တဲ့လုပ်ငန်းကိန်းငန်းတွေအကုန်လုံးစီမံခန့်ခွဲမှုပေးတယ်။အဲ့ဒီကရလာတဲ့ပစ္စည်းပစ္စည်းအရကနေဘာသာအခွန်တွေကိုဒီပုံကကြီးကြပ်တော့နိုင်ငံတော်ကိုတင်သွင်းပေးရတယ်။သူ့အတွက်သူရလိုက်တဲ့အားလည်းပေးရတယ်။သူကလည်းဒီကနေ့ဒီပုံကူကကိုယ်စားလှယ်ကြီးနိုင်ငံတော်နဲ့တင်သွင်းမယ်။အဲ့ဒီလိုဘွက်တွေပေးထားတယ်တော့မှကဲကျိုင်းကြီးကဘယ်ပြန်စစ်ပစ်တယ်ဟာအစည်းအဝေးကညီလာခံခေါ်လိုက်တယ်ကဲလိုက်ကဲမင်းကတော့ဘယ်ဒီတားကြီးမုတ်ခေါင်ရေးစားတယ်မင်းတော့မင်းတော့ပုံပြေကဲမင်းကတော့ဟိုမှာစစ်ပစ်နေမင်းကတော့တဘောတဘောပြေးအောင်ထိခတ်ကုန်မင်းတော့လုပ်ပြီးအဲ့ဒီလိုစီမံကမ္မတစ်ထည့်တွေပုံထုတ်ပြီးတော့မှအကူညီတောင်းပြီးတော့မှတိုင်းပြည်အတွက်လုပ်ပြီးတာစီမံခန့်ခေါ်ပြီးရတာဟုတ်ကလားအဲ့ဒီတစ်ထည့်ဆိုတာကဘုံကံမပါမနဲ့တစ်ထည့်မဖြစ်ဘူးရှေးကုတုမပါမနဲ့တစ်ထည့်မဖြစ်ဘူးဘုံဘုံလားအဲ့ဒါဒုက္ခအတိညာဉ်ုံုံနဲ့ဟိုလူဝေဘယ်ဒီလူပုခာကိုလက်မြင်တာမဟုတ်ကိုလက်တွေ့တာမဟုတ်ဟမ်အဲ့ဒီစိတ်တည်းကြောင့်ဒုက္ခအခက်ခဲကြီးအများကြီးပုံတာရှားရက်ခက်ခွေရက်ခက်စီဝါရီကလည်းကြက်တို့ဖြစ်လာတာဇနေတိတတိတန်တာကတူသောအကျိုးပေးတာမတိတဲ့လူတွေလူတွေနဲ့တိတော့တူတော့ကောင်းနေလို့မဆော့ပါဘူးလုံးဝစောကြပါနဲ့တောင်းမှန်ပါတယ်အားလုံးသဘောပေါက်ရလားပေါက်ပါတယ်ဒါတော့မှသူများကိုမပုတ်ခတ်နိုင်ပါစေနဲ့မပြစ်မှန်းဟုတ်ခဲ့ရင်သူ့ပြစ်တခံနိုင်တယ်ဘာဖြစ်လို့ကိုကအာကုတ္တကိုရှေ့ရလုပ်မလဲတော့ကြလားပါပါဘေးတန်ဖို့ပြောဘေးကိုအပယ်သွားအများရမှတ်တာအဲ့ဒီစိတ်တည်းကြီးစိတ်တည်းညံ့လာပြီးပေါ်လာတိုင်းပေါ်လာတယ်ခဏဟောပြီးတဲ့တရားလေးကိုတင်လာလိုက်ဘောပါအဲ့ဆိုယောဂီတို့စီဝါရီလည်းကောင်းလာပါလိမ့်မယ်တတတိလည်းရှည်လာပါလိမ့်မယ်ယောဂာတွေလည်းကျင်းလာပါလိမ့်မယ်ဘာကြောင့်စိတ်ကောင်းနှလုံးကဓမ္မအဝိဟေကိဓမ္မစာရီတရားကိုကျင့်သုံးတော့ပုဂ္ဂိုလ်ဟာတရားကပြန်ပြီးပါလို့မလဲဆောင်းလျှောက်တယ်ဒါပြောတာရှင်းလားအဲ့ဒါဘေမနာရမင်းကြီးကသူ့စီကဇောတိကတိတ်ဘုံကကြီးမားလို့နဲ့အခါကျတော့ဇောတိကအိမ်လာတယ်ဟုတ်သောတိကရဲ့မြင်တာဒါအလုံးမတန်မြောင်ကျွန်းတို့အတူလာကာလီတဲ့နာမည်ကတိတ်ချောတိတ်လာတိတ်ဘုံကကြီးမာတဲ့အမျိုးသမီးပေါ့အဲ့ဒါဗ
ဘယ်မှာလဲမင်းရဲ့အင်လာလက်မယ်ဆိုတော့ကျမတို့ကဖားစီစဉ်ပေးရမှာဟဲ့ဘယ်မှာလဲမင်းရဲ့မြေပြစုရမှာပေါ့ဘယ်လဲဆိုတော့တမင်းလေးပါလေကျွေးပေးရမှာပေါ့အဲ့ခံပေးရမှာပေါ့တဲ့ဒါနဲ့ဘယ်မှာလဲမင်းရဲ့အင်လာလက်ပြင်းစားတမင်းသားကရှင်းပြန်နော်ဒါမှမဟုတ်ဘူးအဲ့ဒါအတုလကတည်းကလက်ခတ်ပေးတာတကယ်လို့ရှင်ပြန်ဘယ်မှာလဲမင်းရဲ့ခန္ဓာကိုထက်တဲ့ကိုမှုေပေါ့အဲ့ဒီက
Loki web pipi, loko drama pipi.
Oh.